အလုံးမဲ့မင်္ဂလာပါရှုပ်စွာဖျားရဲ့နာမတော်ကိုကြည်ပါစေဖျားရဲ့ကျေးဇူးတော်ကြောင့်ဒီ Christological College ရဲ့ online program ကျွန်တော်တို့ပြန်လည်ပြီးတော့အစပြုနိုင်ခဲ့တာဖြစ်ပါတယ်အခုဒီတစ်ခေါက်မှာကျွန်တော်တို့သင်ယူရမယ့်ဘာသာရပ်ကတော့ Life and Work of Christ ဆိုတဲ့ခရစ်တော်ရဲ့အသက်တာနဲ့သူ့ရဲ့လှူဆောင်မှုဆိုတဲ့ဘာသာရပ်ကိုသင်ယူတော့မှာဖြစ်ပါတယ်ဆိုတော့ဒီဘာသာရပ်ကိုသင်သွားတဲ့အခါမှာကျွန်တော်တို့အနေနဲ့အထဲမှာပါဝင်တဲ့မှာဒီအကြောင်းအရာကိုဖော်ပြပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီဘာသာရပ်ရဲ့သင်ကြားခြင်းရဲ့ရည်ရွယ်ချက်ကတော့အကြောင်းအရာနှစ်ခုနေနဲ့ဖော်ပြခြင်းနဲ့နံပါတ်1ကသခင်ယေရှုရဲ့ကာလမှာရှိနေတဲ့เนาะသခင်ယေရှုအသက်ရှင်ခြင်းကတော့လူနေမှုစနစ်တွေပြီးတော့ class လို့ကျွန်တော်ပြောလို့ရတဲ့အစဉ်အတန်းတွေကိုကျွန်တော်တို့ဒီဓမ္မတိကျမ်းယေရှုခြင်းကာလလုံးကဂျူးလူမျိုးတွေရဲ့လူနေမှုစနစ်တွေကိုကျွန်တော်သိရှိနားလည်ဖို့အတွက်ဖြစ်တယ်ဒုတိယချက်ကတော့အာတခင်ရှုရဲ့ nature เนาะသူ့ရဲ့သဘောတဘာဝနဲ့တော့သူ့ရဲ့ deity ဆိုတဲ့ဖြစ်ရဖြစ်ခြင်းနဲ့ပတ်သက်ပြီးတော့ဒီအကြောင်းအရာတွေကိုနားလည်သဘောပေါက်ဖို့ရန်အတွက်เนาะသူ့ရဲ့ဘဝတက်တာတွေကိုသင်ယူလေ့လာဖို့ရန်အတွက်ဒါအဓိကဒီဘာသာရပ်ကနေကျွန်တော်တို့သင်ကြားလို့တာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒီသင်ခန်းစာမှာပါဝင်တဲ့အကြောင်းအရာကိုကျွန်တော်ကြည့်တဲ့အခါမှာသင်ခန်းစာအနေနဲ့16ခုရှိပါတယ်သင်ခန်းစာ1ကတော့ကျွန်တော်ညီတန်းနဲ့တွားမယ်သင်ခန်းစာ2မှာကျတော့เนาะသူ့ရဲ့တမိုင်းအကြောင်းအရာတွေကိုလေ့လာမှာဖြစ်တယ်အဲ့ဒီအထဲမှာဒီတမှာကျွန်တော်ဖော်ပြထားတဲ့အရာကသူ့ရဲ့ topic လေးတွေဖြစ်ပါတယ်သင်္ကန်းစာနဲ့သင်္ကန်းစာ၃မှာကြတော့သခင်ရွှေမေးပွားခြင်းနဲ့ကလေးဘဝအကြောင်းကိုသင်ယူပြီးတော့သင်္ကန်းစာ၄မှာယေရှုရဲ့သူ့ရဲ့အသက်တာမှာဘာသာရေးနဲ့ပတ်သက်ပြီးတော့ဒီဂျူးဘာသာရေးနဲ့ပတ်သက်တော့သူ့ရဲ့ပတ်သက်ဆွနေမှုကိုလေ့လာသွားမှာဖြစ်ပါတယ်သင်္ကန်းစာ၅ကသူ့ရဲ့နှစ်ချင်းမင်္ဂလာကြောင့်သင်္ကန်းစာ၆ကတော့ယေရှုရဲ့เนาะ temptation ဆိုတဲ့ဒီတွေးဆောင်ခြင်းခံရတဲ့အကြောင်းအရာကိုကျွန်တော်တင်သွားမှာဖြစ်တယ်။ပြီးရင်ဆက်လက်ပြီးတော့သူ့ရဲ့ date သူ့ရဲ့ nature တဲ့ကအရာဖြစ်တဲ့အကြောင်းအရာကိုဆက်လက်ပြီးတော့သင်ခန်းစာ9မှာယေရှုဟာ Jesus the teacher တင်ကြားပြတဲ့ဆရာသမားဖြစ်တဲ့အကြောင်းသင်ခန်းစာ10မှာသူ့ရဲ့တင်ကြားခြင်းနည်းလမ်းတွေကဘယ်လိုနည်းလမ်းတွေဖြစ်တယ်လဲဆိုတာသင်ခန်းစာ10မှာလည်းပြန်ဖို့ပြမယ်။ဘေးကမာတိကာကတော့သူ့ရဲ့ဘယ်လိုတင်ချခဲ့တယ်လဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်။ပြီးတင်ခန်းစာကိုမှာတော့တခင်ရှုရဲ့စကားလေးတွေเนาะစကားဆိုတာကသူ့ရဲ့တွင်တင်ချက်မှာဒီရှုက poem နဲ့ပတ်သက်တဲ့အရာလေးတို့တုံးထောင်းတဲ့အရာလေးတွေကိုကျွန်တော်တို့လေ့လာသွားမယ်။တင်ခန်းစာ10မှာကျတော့ယေရှုရဲ့ nature เนาะသူ့ရဲ့ deity တက်ကတခုဖြစ်တဲ့သူဟာနာမည်လက္ခဏာပြုလို့သူအစပိုင်းမှာသူဟာ teacher အခုကတော့ miracle worker နောက်medical worker အကြောင်းပြီးရင်သူ့ရဲ့ medical ထဲမှာ resurrection เนาะသူအရှင်ပြန်ထမြောက်ခြင်းနဲ့ပတ်သက်ပြီးတော့သူ့ရဲ့ medical ကဘာတွေဖြစ်တယ်လဲဆိုတာကိုကျွန်တော်တို့သင်ခန်းစာ10မှာ7မှာသင်ယူပြီးတော့ဥပမာအနေနဲ့ဒီတမန်ကျမ်းစာမှာကျွန်တော်တို့ရဲ့ဘေးနားမှာတွေ့ရတဲ့အတိုင်းအကြောင်းအရာ3ခုကနေပြီးတော့လေ့လာသွားမှာဖြစ်တယ်သင်ခန်းစာ12ကတော့သူဟာ creator position ဖြစ်တဲ့အကြောင်းအရာเนาะ position ဖြစ်တဲ့အကြောင်းအရာကိုသူ့ရဲ့အသက်တာမှာဒီအချက်၃ချက်အဖြစ်ကျွန်တော်တို့လေ့လာသွားမယ်။သင်္ကန်းစာ73ကတော့သူဟာ high priest ဆိုတဲ့အကြီးမြတ်ဆုံးသော Yiprohit နော်အခြားတစ်ဖက်မှာဆိုတော့ Yiprohit men ဖြစ်တဲ့အကြောင်းအရာကိုကျမ်းစာထောက်ထားနေကျွန်တော်လေ့လာမယ်။သင်္ကန်းစာ74မှာသူဟာတင် जा ပေးသူမေရှိယနော်ဘယင်စသည်ဖြစ်ကျွန်တော်တမန်ကျမ်းစာတွေထို့အတူပဲသူဟာလည်း prophet တပါဖြစ်တဲ့အကြောင်းအရာကိုလည်းပဲဒီကျွန်တော်တွေ့ရတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့လေ့လာသွားမယ်။သင်ခန်းစာ15ကကြတော့သူ့ရဲ့အသက်တာမှာဒီလိုမျိုးသခင်ရှုနဲ့သခင်ရှုရဲ့ life and work of Christ ဆိုတဲ့သခင်ရှုရဲ့ဘဝနဲ့တက်တာကိုသင်ယူမှာဖြစ်တဲ့အခါမှာအဲ့ဒီအချိန်ကာလတုန်းကဖြစ်ပျက်တခဲ့တဲ့အဖြစ်ပျက်လေးတွေကိုကျွန်တော်သင်ခန်းစာ15မှာသင်ယူပြီးတော့နောက်ဆုံးအနေနဲ့သင်ခန်းစာ16ကတော့ယေရှုရဲ့ရှင်ပြန်ထမြောက်ခြင်းနဲ့ ascension ဆိုတဲ့တောင်းကင်ကိုတက်ကြွခြင်းကိုသင်ခန်းစာ16မှာဒီမှာဖြစ်ပါတယ်ဆိုတော့ဒီသင်ခန်းစာမှာသင်ခန်းစာ16ခုပါဝင်တော်ညီရဲပဲကျွန်တော်တို့ဗီဒီယိုကလစ်အနေနဲ့ဒီလိုမျိုးသင်ခန်းစာကိုပို့ချမှာဖြစ်ပါတယ်နံပါတ်1ကတော့အခု introduction ဖြစ်တယ်ဒုတိယဗီဒီယိုကလစ်ကတော့သင်ခန်းစာ1နည်းတန်းအကြောင်းတက်တက်ဗီဒီယိုကလစ်ကတော့သင်ခန်းစာ2ကအကြောင်းညာကိုလေ့လာမယ်စရုပ်ထားမြောက်ဗီဒီယိုမှာကျတော့ကျွန်တော်တို့ဗီဒီယိုကလစ် number 4မှာကျတော့နော်သင်ခန်းစာ3နဲ့4ကိုတစ်ခါတည်းဦးတွင်သင်ယူသွားမယ်ဗီဒီယိုကလစ်9မှာသင်ခန်းစာ9နဲ့6ဗီဒီယိုကလစ်6ခုမြောက်မှာသင်ခန်းစာ9ကအကြောင်းအရာကိုလေ့လာသွားမယ်ထို့အတူပဲဗီဒီယိုကလစ်7မှာ
ယေရှုရဲ့တင်ကြားခြင်းနည်းလမ်းဆိုတဲ့သင်ခန်းစာ၈ကအကြောင်းအရာသင်ယူပြီးတော့ဗီဒီယိုကလစ်၈ခုမြောက်ဗီဒီယိုကလစ်မှာသင်ခန်းစာ၉အကြောင်းကိုလေ့လာမှာဖြစ်တယ်။ပြီးရင်၉ခုမြောက်ဗီဒီယိုကလစ်မှာသင်ခန်းစာ၁၀နဲ့၁၁ကတော့နမိတ်ခဏပြုလုပ်တဲ့သူ့ရဲ့နမိတ်လက္ခဏာပြုလုပ်တဲ့အကြောင်းအရာရဲ့ထို့တူပဲတည်တော်သူကိုရှင်ပြန်ထောက်မြောက်စေခဲ့တဲ့နမိတ်လက္ခဏာကိုကျွန်တော်တို့သင်ခန်းစာ၁၀နဲ့၁၁ကိုဗီဒီယိုကလစ်ကိုခုမြောက်မှာတင်ယူပြီးတော့ဗီဒီယိုကလစ်၁၀ခုမြောက်မှာကြတော့တော့ယေရှုကဖန်ဆင်းရှင်ဖြစ်တဲ့အကြောင်းရှေပရောဟိတ်ဖြစ်တဲ့အကြောင်းပရောဖက်ဖြစ်တဲ့အကြောင်းအရာကိုဗီဒီယိုကလစ်၁၀ခုမြောက်မှာလေ့လာမှာဖြစ်တယ်။၁၅ခု၁၁ခုမြောက်မှာကြတော့သူ့ရဲ့ဘဝနဲ့ပတ်သက်တဲ့အကြောင်းအရာကိုလေ့လာပြီးနောက်ဆုံးဗီဒီယိုကလစ်၁၂ခုမြောက်မှာကြတော့သူ့ရဲ့ရှင်ပြန်ထောက်မြောက်ခြင်းနဲ့ကောင်းကင်ဘုရားကိုတက်ကြွခြင်းကိုလေ့လာတော့မှာဖြစ်ပါတယ်။ဆိုတော့ဒီသင်ခန်းစာမှာယေရှု Life and Work of Jesus Christ တခင်ရှုရဲ့ဘဝနဲ့နော်သူလှုပ်ဆောင်ခဲ့အရာအကြောင်းအရာကိုကျွန်တော်လေ့လာတဲ့အခါမှာသင်ခန်းစာဒီ16ခုရှိမှာဖြစ်ပါတယ်။ဒီလိုဖြစ်ပေါင်းဒီအခု introduction နဲ့ကျွန်တော်မိတ်ဆက်သင်ခန်းစာမိတ်ဆက်ခြင်းနဲ့ပါရင်တော့ဗီဒီယိုကလစ်၁၂ခုပါဝင်တာဖြစ်ပါတယ်။ဆိုတော့ဒီဗီဒီယိုကလစ်၁၂ခုကိုသင်ခန်းစာတစ်ကနဲ့စပြုတဲ့ဗီဒီယိုကနေပြီးတော့ဒီကျွန်တော်တင်သွင်းမယ့်ဗီဒီယိုအားလုံးကိုကျွန်တော်တို့အကောင်းဆုံးအချိန်ပေးပြီးတော့လေ့လာကြဖို့တိုက်တွန်းခြင်းနဲ့ပြီးရင်ကျွန်တော်တို့ကဒီသင်ခန်းစာကိုเนาะဒီ PowerPoint မှာထုတ်ထားတဲ့အရာကိုတရားမှာတရားအလုံးဖော်ပြမှာမဟုတ်တော့ဘူးကျွန်တော်တို့အချိန်အကန့်အသတ်ရှိတဲ့အတွက်ကြောင့်လည်းပဲလိုအပ်တဲ့အဓိက point ကိုလေ့လာသွားမှာသင်ကြားပြသွားမှာဖြစ်ပြီးတော့ကျန်တဲ့အရာကိုကျွန်တော်တို့တတိချာချာချင်ယူပြီးတော့လေ့လာခြင်းအဖြစ်ယေရှုရဲ့ life and work သူ့ရဲ့ဘဝတက်တာနဲ့သူ့ရဲ့လှုပ်ဆောင်ခဲ့တဲ့အရာကိုအမှန်တကယ်ပဲသိတော်သူများဖြစ်နိုင်စေဖွင့်အတွက်ဖိတ်ခေါ်ချင်ပါတယ်အားလုံးပေါ်မှာကြားခြင်းကောင်းကြီးပေးပါစေအာမင်